တဖက်အသင်းကဘလို့အသင်းဘာညာအသင်းဆိုတာထက်ကျွန်တော်တို့ Chelsea အသင်းနေနဲ့နိုင်ကုန်နိုင်ရမယ်အသင်းဖြစ်နေဖို့လိုအပ်ပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်တို့ Blind Facebook Page နဲ့ CBDB YouTube Channel ကပရိသတ်တွေအားလုံးကိုပြန်လည်ပြီးကြိုဆိုလိုက်ပါတယ်ဆိုတော့ဒီ video မှာကျွန်တော်အနေနဲ့ပရိသတ်တွေကိုတင်ဆက်ပေးသွားချင်တာကမနက်ဖြန်ည8နာရီခွဲပေါ့နော်8နာရီ30မိနစ်မြန်မာစံတော်ချိန်မှာရှင်မဲကစားဖို့ရှိနေတဲ့ကျွန်တော် Everton အသင်းနဲ့ Chelsea အသင်းတို့ရဲ့ပွဲစဉ်ဖြစ်ပါတယ် Chelsea အသင်းနဲ့နောက်ထပ်ဝေးကွင်းပွဲစဉ်ပွဲကို Goodison Park မှာတွားပြီးတော့ကြံရမှာဖြစ်ပါတယ်ဆိုတော့ Everton ကလောဆယ်မှာပရိသတ်တွေအားလုံးအကြမ်းမြင့်တိထားတာကကျွန်တော်တို့ဟိုပြစ်တန်တွေပါတွေထိပြီးလောဆယ်မှာအခြေအနေကဟိုဘက်တန်းစင်းဆုံးဘက်တွေပါတွေရောက်ထားတယ်ဒါပေမဲ့ကျွန်တော်အမှန်တိုင်းပြောရရင်နောက်ဆုံးနှစ်ပွဲမှာ Everton ကကျွန်တော်တို့ Newcastle ကိုဂိုးပြတ်နိုင်ပွဲပေါ်ဆောင်ထားနိုင်တဲ့အပိုင်းတွေပါတွေရှိတယ်ပေါ့နော်ဒါပေမဲ့မြည်သူပင်ဆိုစေကောင်မူဒါတွေကကျွန်တော်တို့မပြောလဲသိရမယ့်အချက်တွေပေါ့နော် Everton ကတန်းစင်းလို့တိတ်ပြီးတော့မကောင်းလာတဲ့အသေးနဲ့မှပါတယ်ပြစ်တန်တာချလိုက်တာဆိုတော့ Newcastle က Everton ကိုရှုံးတယ်ဆိုတာညီတို့နည်းနည်းစဉ်းစားကြည့်ပေါ့တိုးတော့ရှောင်းတိုက်ဖြစ်နေတဲ့အတွက်ကျွန်တော်တို့ short တော့လို့မရဘူးမာရီကြောရရှိတဲ့အသင်းတစ်သင်းဖြစ်တယ်ပြီးတော့ရှောင်းတိုက်ရဲ့သဘောတဘာဝကဟိုကျွန်တော်တို့ဟိုတိတ်ပြီးတော့လောဘကြီးတက်တဲ့အနေအထားမျိုးမဟုတ်ဘူးဗျာသိရမလားဆိုတော့သူ့ရဲ့နီးပြ style ကိုကမမကြောကြောနဲ့ရယူတဲ့နဲ့အမှတ်တွေကိုရအောင်ယူတဲ့အနေအထားမျိုးဖြစ်နေတယ်ဆိုတော့အရင်တော့ကဆိုရင်တော့ကျွန်တော်အနေနဲ့ Everton ကဘလို့အခြေအနေတွေ Chelsea တင်းနဲ့ဘဏ္ဍချိန်တွေးခဲ့ပါတယ်ဒီဘာဒီညာဒီပေါ့ဗျာ first day ဘာညာအကုန်အဲ့ဒါကြီးခဏခောက်ထားလိုက်တော့မယ်အခုကျွန်တော်အဓိကထားပြီးပြောချင်တာအခု Everton နဲ့ Chelsea တွေးပြီဆိုတဲ့အနေအထားမှာကျွန်တော် Chelsea တင်းနေနဲ့ Everton ကို Everton မှမဟုတ်ဗျာဘယ်အသင်းကိုမဆိုကျွန်တော်နိုင်ကုန်နိုင်ရမယ့်အနေအထားမျိုးဖြစ်နေပြီဆိုတော့သူများအသင်းကိုစိတ်ဝင်စားဖို့လည်းလိုအပ်တယ်ပြိုင်ဘက်အနေနဲ့ပေါ့နော်တွေးပြီဆိုရင်တော့ဒါပေမဲ့အခုကကိုပို့ပြီးတော့အကောင်းဆုံး solid ဖြစ်ဖြစ်နဲ့တိစောက်လာဖို့လိုအပ်နေတာဖြစ်တယ်ဆိုကြရက United အသင်းနဲ့ပွဲစဉ်မှာကျွန်တော်တို့ကကစားသမားတွေနေတဲ့ Brighton နဲ့ပွဲမှာ10ယောက်11ယောက်ကစားထားတဲ့အတွက်ကျွန်တော်ပွဲပန်းတဲ့ဒဏ်ကိုခံရတာကြောင့်တချို့သောအပိုင်းတွေမှာ United နဲ့ကျွန်တော် physical ဘိုင်းကအများကြီးမရှင်နိုင်ခဲ့ဘူးလို့ကျွန်တော်တို့ပြောလို့ရပါပဲဒီပွဲစဉ်မှာတော့ထပ်ပြီးတော့စင်ကြေးပေးမယ်ဆိုမကောင်းတော့ဘူးဒါပေမဲ့ maybe ဖြစ်လဲဖြစ်နိုင်တယ်မဟုတ်ဆိုကြားထဲမှာနားရက်ကတိတ်မရှိဘူးသို့တော့ဥရောပလိဂ်ကံနေတဲ့အသင်းတွေကို Chelsea တွေနဲ့အားနာတင်တယ်လို့အဓိကကတော့ United အသင်းနဲ့ပွဲစဉ်မှာမော်ရီဇီယိုပိုချက်တီနိုပဲမှားတယ်လို့ကျွန်တော်ထင်တယ်။ဘာကြောင့်လဲဆိုတော့ခုမှဗျာကျွန်တော်ပွဲပြီးတဲ့အချိန်မှာလည်းပြောပါရတယ်။တီယာဂိုဆေးဗာနဲ့ကျွန်တော်တို့ဒီဇာစီကိုလုံးဝနားပေးတင်တယ်။တကယ်လို့ဒီဇာစီကိုအနားမပေးဘူးဆိုရင်တော့တီယာဂိုဆေးဗာကိုနားပေးတင်တယ်။ဆိုတော့လီလာမဲ့အေဗာတန်တင်တဲ့ပွဲစဉ်မှာတော့ကျွန်တော်ဖြစ်စေချင်တာကတော့ဗာရီယာရှိနဲ့လဗိုက်ကိုဝဲကိုစန္နာဘတ်ထားစေခြင်းပြီးဆေးဗာကိုပြက်ပြက်သားသားခောက်တင်တယ်လို့ကျွန်တော်ထင်တယ်။ဘာလို့ပွဲလဲဆက်နေပြီပြောချင်တာဆေးဘောက်ကိုမကောင်းပြောတာမဟုတ်ဘူးသိရမလားဟိုအန်ဆိုဖာနန်ဒက်တို့မွိုက်ဆက်စကိုင်စီတို့တော့မှတကယ်တော့ယူနိုက်တက်ရဲ့ကွင်းလဲကိုကောင်းကောင်းရှင်နိုင်တဲ့ကစားသမားတွေဖြစ်ပါလျက်ကဲနဲ့တကယ်မှာတော့ဒီပွဲပတ်မှုတန်ကြောင့်တိတာတဲ့ physical ဘိုင်းကအများကြီးမရှင်နိုင်ခဲ့တဲ့အပိုင်းတွေကျွန်တော်တို့အနေနဲ့တွေ့ရတယ်ပေါ့နော်အဲ့ဒါကိုသင်ခန်းစာယူပြီးတော့လဘိုင်းကိုဝဲနဲ့လူငယ်ကစားမဖြစ်တဲ့တော့ကိုဝဲကတော့ကစားနိုင်မယ်လို့ကျွန်တော်ထင်တယ်ဘာဒီယာရှီလီကကျွန်တော်အနားရထားတဲ့အတွက်ဘာဒီယာရှီလီနဲ့လဘိုင်းကိုဝဲကိုဆန္ဒပတ်ထိုင်းစေခြင်းနဲ့ပြီးတော့ညချမ်းမှာ regain တက်ဆိုင်ရင်လက်ရှိချိန်မှာဗျာ regain ကဟိုပွဲချိန်ပြီလဲသုံးလို့မရတူမာလူဂူစတို training ပြန်ဆင်းနေတာမြင်တဲ့အတွက်မာလူဂူစတိုကိုဖြစ်စေခြင်းနဲ့ဘယ်ချမ်းမှာတော့ကျွန်တော်တို့ mask ကုကူရယ်လာပေါ့နော်ဆိုတော့ဒီလိုကစားသမားတွေလက်ရှိချိန်မှာရှိနေတယ်ကွဲလဲရတော့ပြောရရင်အန်ဇိုနဲ့ဂိုင်စီတို့ကတော့ထပ်ပန်းအောင်မဲ့ပွဲစဉ်မလို့ကျွန်တော်မြင်တယ်ဒီနောက်ပိုင်းမှာဂိုင်စီတို့ကိုကျွန်တော်တို့ဝေဖန်လာတဲ့အပိုင်းတွေရှိတယ်ပေါ့နော်ဒါလဲဝေဖန်တာကလည်းမမအောင်ဗျာသူ့အနေနဲ့ဒီ defensive warring ကnormal အနေထားမှာရှိပေမဲ့personal rivalry မှာပြိသက်တွေအနေနဲ့တိတ်တဘောမတွေ့ရပါဘူး။ဒါပေမဲ့တစ်ဖက်မှာပြန်ကြည့်ရင်ဂိုင်စီလိုနဲ့အန်ဆိုကဒိုင်ငံကစားပေးနေရတယ်လို့ဖြစ်နေတဲ့အခါကျတော့ဒီဘက်မှာတော့ဂလကာပြန်လာဖို့တော့ရှိတယ်ပေါ့နော်။ Leslie Yuko Chukwu လေးကိုလည်းတစ်ချက်ကြည့်ရမယ်ဆိုကွင်းလေကလည်းပွဲပန်းနေပြီ။တိုက်စစ်ကလည်း Tony Lagong ပဲကျွန်တော်တို့မှာ Losse Everton နဲ့ပွဲမှာတော့ကျွန်တော် force out ပေးရတော့မဟုတ်ဘူးပေါ့နော်။ညှော်လင်းလို့ရတာလေးကိုပြောပြတာ Christopher Nkunku ကိုပြန်ပြီးညှော်လင်းလို့ရတဲ့အထားမျိုးတော့ရှိတယ်။ပြီးတော့ Mudryk ရဲ့ Sterling ရဲ့ကျွန်တော်တစ်ဖက်ကကောပေါ်မရေကတော့ပြီးခဲ့တဲ့ United နဲ့ပွဲစဉ်မှာလည်းကစားထားတော့ဒီခင်းချင်းကတော့ Mauricio Pochettino အနေနဲ့ပြန်ပြီးတော့ပဲသုံးရမှာပဲဒီကစားသမားတွေပဲလောလောဆယ်မှာရှိနေတဲ့အတွက်ကြောင့်ပေါ့နော်ဆိုတော့ပြန်ပြောရရင် Everton နဲ့ Chelsea ဆိုတာကဒါ Premier League မှာလည်းတွေ့ခဲ့တဲ့အခြေမောင်းကမနည်းဘူးကျွန်တော်တို့ဒါပြီးခဲ့တဲ့ပွဲစဉ်တွေကိုပြန်ကြည့်မယ်ဆိုလို့ရှိရင်လည်းကျွန်တော် Chelsea အသင်းနဲ့ Everton အသင်းတွေကတိတ်တော့မကွာဘူးကနောက်ပိုင်းတွေမှာတော့သူတပြန်ကိုတပြန်လို့လည်းပြောလို့ရတယ်တရေပွဲတွေလည်းရှိတယ်နောက်ဆုံးကစားထားတဲ့ Premier League ပွဲစဉ် Chelsea တင်းရဲ့အိမ်ဝင်းမှာတော့တည်ကြရတာဖြစ်တယ်။ Everton ရဲ့အိမ်ဝင်းကိုသွားကန်ထားတဲ့ပွဲစဉ်မှာတော့ Chelsea တင်းက 5-1 ဆိုတဲ့အနိုင်ရလက်
ထွက်ပေါ်ထားတာဖြစ်ပါတယ်ဆိုတော့ရှေ့နှစ်တွေကလည်းအဲ့လိုပါပဲကျွန်တော်တည်ရနဲ့ဟိုတစ်ဖက်က Everton နိုင်ခဲ့တာပေါ့နော်ဆိုတော့အပြန်အလှန်အနေထားမျိုး55တန်အနေထားမျိုးဖြစ်တယ်လောလောဆယ်မှာနှစ်သင်းလုံးကတော့ပြတ်တုံနေတဲ့အသင်းနှစ်သင်းထပ်တွေ့ရလို့ပဲကျွန်တော်နဲ့ပြောလို့ရတာဖြစ်တယ်လောလောဆယ်မှာကျွန်တော်အရင်ကလိုမျိုး Chelsea သင်းကဘလို့ပါညာပြောနေရထပ်ဆိုင်လို့ရှိရင် Everton အသင်းကိုအကောင်းဆုံးကျွန်တော်အနိုင်ယူနိုင်မဲ့စိတ်တပိုင်းဆိုင်ရာရဲ့ခြေစွမ်းပိုင်းရဲ့နှီးပြရဲ့ဟိုရှောက်မလုံမဲ့အပိုင်းရဲ့ပေါ့အဓိကပိုချက်တီနိုကြီးမကွန့်မို့လဲအရေးကြီးတယ်ဗျာဘာလို့ဆိုတော့ဒီလိုပွဲစဉ်တွေကတော့ Chelsea ဘောက်အနိုင်သုံးဘက်ကို solid ယူထားမယ်အနေအထားမျိုးတွေဖြစ်တယ်Everton ကိုမှထပ်ရှုံးရင်လည်းကျွန်တော်တို့ကဒီအသင်းကိုတော်တော်လေးကိုကျွန်တော်တို့ထူထောင်မရမယ့်အနေအထားမျိုးဖြစ်သွားလိမ့်မယ်လို့ထင်တယ်။ဘာလို့လဲဆိုတော့ကျွန်တော်ဖြည့်တင်းမှုတွေနဲ့ရလဒ်တွေကိုပြန်ကြည့်လို့ရှိရင်တော်တော်လေးမတိုက်ဆိုင်တာကများနေတယ်ပေါ့နော်။မတိုက်ဆိုင်တာများနေစွတ်ခေါ်တယ်ဗျာလူငယ်လေးတွေကြည့်အောင်ပဲဗျာအနာဂတ်မှာဘယ်လောက်တောက်ပလာမလဲတော့ကြည့်ရမယ်။ဘာလို့ဆိုပိုချက်တီနိုကလည်းပြောလိုက်လို့ရှိရင်လူငယ်ကစားသမားတွေကိုအချိန်ပေးရမယ်။ကျွန်တော်တို့အသင်းကအချိန်လိုတယ်ဒါပဲပြောနေတဲ့နီးပြတယောက်အနေနဲ့ပေါ့နော်။ကြည့်တော့ကြည့်အောင်ပဲ။နော်တခြားသင်းတွေခေါ်တာဗျာတကယ်ဟိုအဲ့လောက်ထိလဲ Chelsea လောက်လဲကြေးတယ်မတော့ဘူးဒါပေမဲ့သူ ਆ နဲ့သူအဆင်ပြေရပါတော့ Chelsea ကဟိုခေါ်လိုက်တာတကယ်ပြောတာပါ quality player တွေကြီးပဲခေါ်ရတာပြီးရင်ကောင်းကောင်းမသုံးတာနဲ့ဟိုကစားသမားတွေကပုံမှန်နေရာမရတာနဲ့ဥမာ Modric လိုကစားသမားမျိုးပေါ့ဗျာเนาะဒါကြည်ပေါ့ဒါမဲ့လဲတကယ်နှစ်ဖူးတွေတူတွေကစားတော့လဲဗျာစဉ်းစားကြည့်တောက်လျှောက်ဆိုသလိုသူ့မှာကစားလိုက်မကစားလိုက်ဆိုတဲ့ပုံစံမျိုးကြီးနဲ့ကစားလာပြီးမှ United နဲ့ပွဲစဉ်မှာကျတော့ first line နဲ့ကနေပြီးတော့ကစားရတယ်ဆိုတော့ဒါတွေက pressure များတယ်ဗျာပြီးတော့လပိုင်းကိုယ်ကလိုကစားသမားမျိုးကို captain လက်ပတ်ပေးပတ်တာမျိုးကကျွန်တော်ပြောတာမပေးပတ်စေချင်တာမဟုတ်ဘူးကစားသမားကိုတတ်တတ်ဖီအားများအောင်လုပ်တာတဲ့အတူတူပဲဘာဖြစ်လဲဆိုတော့နံပါတ်1ကပတိန် Reece James ပြီးရင် Banchi Wei ပြီးရင် Gallagher တော်ပြီပေါ့အခုကဒီ3ယောက်လုံး available မဖြစ်တဲ့အချိန်မှာတော့ Thiago Silva ကိုပဲတဘာရရောဘာရအကုန်ထိန်းကျောင်းနိုင်တာသူပဲရှိရတော့သူ့ကိုပဲပေးတင်တယ်လို့ကျွန်တော်ထင်တာသဘောပြောပြတာပါပြီးတော့ပြီးသွားပြီပေါ့နော်ဆိုတော့ဒါမျိုးတွေကို Pochettino နဲ့ကစားသမားတွေကိုဝင်းပိုးတွေမပြအောင်လဲ short chart ပေးတင်တယ်လို့ကျွန်တော်ထင်တယ်လူငယ်ကစားသမားတွေသူ့ရဲ့လက်ထက်မှာအများကြီးတုံးတောက်လာတဲ့အပိုင်းတွေတော့ကျွန်တော်လည်းလက်ခံတယ်ဒါမဲ့ဒီຢာတွေကိုဟိုအကောင်းဆုံးဖြစ်ဖို့အတွက်ပေါ့နော် Everton တင်းနဲ့ပေါ်စီမှာ Chelsea တင်းနဲ့အကောင်းဆုံးပြန်လာနိုင်ဖို့အတွက်ဆိုရင် Pochettino ရဲ့အခန့်ကဏ္ဍကလည်းအရေးပါတယ်။ဇာသမားရဲ့စိတ်တပိုင်းဆိုင်ရာပေါ့နော် physical ဘိုင်းကတော့ကျွန်တော်နည်းနည်းတော့စိုးရိမ်မိတယ်။ပွဲကတော်တော်လေးကြက်နေတယ်ပေါ့နော်။ကြက်နေတာမှအဲ့ကျွန်တော်ပြောလို့ပဲ Brighton နဲ့ပွဲမှာ10ယောက်11ယောက်ကဟိုမထင်နဲ့ဗျာတော်တော်လေးတော့ဇာသမားကြီးထိတယ်ပေါ့နော်။ဆိုအဲ့လိုနေထားမျိုးတော့ဖြစ်ပါတယ်။အဲကျွန်တော်ကတော့ Chelsea တင်းကိုနိုင်စေချင်ပါတယ်။ဒါပေမဲ့အရင်လိုမျိုးရော့ကျွန်တော်ဂိုးတွေပါတော့မခံမှန်းပေးကျွန်တော်ဘောကျွန်တော်လည်းရင်ခုန်သွားနေပဲ။စောင့်ကြည့်ပါတော့မယ်ခင်ဗျာ။ဆိုတော့ပရိသတ်တွေနေနဲ့လည်းကျွန်တော်တို့Everton နဲ့ Chelsea တို့ရဲ့ထိတိုက်တွဲဆုံတဲ့ပွဲစဉ်အပေါ်မှာကိုယ့်ရဲ့အမြင်လေးတွေရှိရင်အောက်က comment box ထဲမှာဝင်ရောက်မှတ်ချက်ပြီးရေးသားသွားခဲ့ကြပါဦးခင်ဗျာကျွန်တော်တို့အတူတူစောင့်ကြည့်ပြီးတော့အားပေးကြတာပါเนาะ see you next video ပါခင်ဗျာ